မြန်မာနိုင်ငံကလူငယ်တွေကြားမှာနိုင်ငံခြားဘာသာစကားတွေကိုအလေးထားသင်ယူနေကြပေမဲ့လည်းရုံသုံးဘာသာစကားလည်းဖြစ်နိုင်ငံသားအများစုကြီးရဲ့မိခင်ဘာသာစကားလည်းဖြစ်တဲ့မြန်မာစာမြန်မာစကားကိုအထူးအလေးထားပြီးတော့သင်ယူလေ့လာသူအတော်နည်းသွားပါပြီ။ဒါကြောင့်မြန်မာစာမြန်မာစကားကိုလူငယ်တွေပိုစိတ်ဝင်စားပြီးလေ့လာချင်လာအောင်မှန်မှန်ကန်ကန်သုံးသပ်အောင်သူပါရင်းများလုပ်နေပါတလေ။စာရေးဆရာအေကျော်မင်းကိုရင်ပြောပြထားတဲ့သူအကြောင်းကိုကုစောထက်ကတင်ဆက်ထားပါရရှင်။ပါလာတဲ့ဝါသနာဗီဇအခန်းလေးနဲ့ဒီနော်ဒီလိုနေလာရင်ဖြတ်တန်းလာရင်နဲ့ဒီကိုဒီဝေးလံခေါင်ပါနော်ဒီသားနေပြီးတော့ဒီပြီးမှရန်ကုန်ရောက်လာတဲ့ရန်ကုန်ရောက်လာတဲ့အချိန်မှာနော်ဒါဘဝအရေးဝမ်းရည်အတွက်လှူရှားရုံးကန်ရင်နဲ့အဲဒီအခွင့်အလန်းတင့်လာတဲ့အခါကျတော့အချိန်နေပေးလာတဲ့အခါကျတော့ဒီစာပြေလောကတဲကိုဝင်တိုးဖို့ကြုံလာတာပေါ့ဟိုကလည်းဒီစီရအောင်တဲ့အခါကျတော့မြန်မာဇာကိုယူဖြစ်တာပေါ့နော်မြန်မာဇာကိုယူဖြစ်ရင်းနဲ့အဲ့ဒီမြန်မာစကားလုံးတွေအပေါ်မှာကိုယ်နိုင်ငံရဲ့ဇာပင်အပေါ်မှာကိုယ်ကပို့ပြီးတော့ဟိုအယုံရောက်သွားတာပေါ့နော်တိမ်ညော့သွားတာပေါ့လေပြောမယ်ဆိုအဲ့ဒီကနေတစ်ဆင့်အဲနောက်ပိုင်းတွေမှာကျွန်တော်ဇာရေးရေးနော်သူများဇာပဲဖတ်ဖတ်နောက်ပိုင်းအဒီတာဘဝကိုရောက်လာတဲ့အခါမှာလည်းဘသူဇာကိုပဲတီးဖြဲရတီးဖြဲရကျွန်တော်ဒီမြန်မာရေးထုံးနဲ့ညီအောင်ကျွန်တော်အားထုတ်လာတာပေါ့နော်ဒီတချို့ဟာတွေကြတော့ကျွန်တော်တို့ဒီမြန်မာအဗိဓာန်တို့တပ်ပုံကျမ်းလေးမှာမပါတဲ့စကားလုံးတွေပါလာတယ်ရှိလာတယ်ပေါ်လာတယ်ဘယ်တစ်ခါတလေကိုရေးတာပဲဖြစ်ဖြစ်သူများရေးထားတဲ့စကားလုံးပဲဖြစ်ဖြစ်ဘယ်တစ်ဆာလမုန်တပ်ပုံမှန်ရလားမမှန်ဘူးလားတိုက်ဆိုင်ရင်ကြည့်ကြည့်တဲ့အခါမှာစာအုပ်လန်ကြည့်လိုက်တယ်လန်ကြည့်တော့အဲ့ဒီစကားလုံးမတွေ့ဘူးဆိုတာမျိုးတွေပေါ့နော်ကျွန်တော်မတွေ့တော့ကျန်တဲ့စာအုပ်တွေကျန်တဲ့ဆရာကြီးတွေရေးထားတဲ့မြန်မာသားသဘောတရားစာအုပ်တွေနော်အဲဆောင်းပါးတွေသူတို့အယူအဆတွေနော်ဒီဟိုးရှေ့ခေတ်ကရေးခဲ့တဲ့ဆရာကြီးတွေမဆရာကြီးဖေမောင်တင်တို့ဘာတို့ကအစဒီဘက်ခေတ်ဆရာကြီးမောင်ခင်မင်းတနုဖြူတို့အထိကျွန်တော်ကသူတို့စာအုပ်မှန်တယ်မြန်မာသားနဲ့ပတ်သက်တာဆိုရင်အကုန်လုံးကျွန်တော်မတွေးလိုက်နဲ့တွေးဝေပြီးသားပဲနော်ဖတ်တာမဖတ်တာခဏကိုအလုံးအားမူမအားမူပေါ်မူတည်တာပေါ့နော်အဲအဲ့လိုနီးနဲ့ကျွန်တော်ကလေးလာဖြစ်တော့တဲ့ပူတိလာတာပေါ့နော်မလေးလာတဲ့သူတွေထက်ဆိုင်ဆိုပူတိလာတဲ့အတွက်ဟိုဘသူကမာနေတလဲဆိုတာကိုဟို definite တိတာတိတော့ကိုကလည်းအခုကမြန်မာစာကကိုနဲ့ငကိုတစိတ်ဖြစ်လာတဲ့အနေအထားမှာသူမြန်မာစာမာပြီဆိုရင်ဘလို့မှနေလို့မရဘူးထိုင်လို့မရဘူးမာရင်မာချောင်းကိုပြောချင်းနေတာအဓိကကျွန်တော်တင်ပြတဲ့ဆွေးနွေးပြတဲ့ယူချက်ကဒီမာနေတဲ့ဟာကလေးဘာကြောင့်မားတယ်เนาะအမှန်ကဘာဆိုတဲ့ဟာကလေးတွေကိုကျွန်တော်အကျိုးနဲ့အကြောင်းနဲ့တို့ဟိုဆွေးနွေးပြတာပေါ့เนาะအထူးသဖြင့်ဒီ Facebook ပေါ်ကနေကျွန်တော်ကနေတိုင်းနေနေဆွေးနွေးပြနေတာပေါ့ဆိုတော့ဟိုပေါ့ကျွန်တော်က Facebook ကနေပြီးတော့ဟိုတော်တော်များများရေးဖြစ်တယ်တော်တော်များများဆိုတာတနေ့တနေ့ကိုကျွန်တော်မရေးဘူးဆိုရင်တပုတ်လောက်ကတော့အနည်းဆုံးပါပဲเนาะဟိုနပုတ်တစ်ခါလေးသုံးပုတ်နော်။ဘာကြောင့် Facebook စာမျက်နှာကိုယူရတာလဲဆိုရင်အကျန်တဲ့ဟာတွေကြာရင်နော်။ကျန်တဲ့ဟိုမဂ္ဂဇင်းတို့ဂျာနယ်တို့ကြာရင်လူတွေကတိတ်အာရုံမကြောက်ဘူးလေဖတ်ဖို့နော်။မဖတ်ဖြစ်ဘူး Facebook ကတော့ဖုံးရှိတဲ့သူတိုင်းကရှောက်ကလိနေကြတာလေ။ကလိတော့ဘာပြောနော်။တစ်လုံးပဲမြင်မိမြင်မိနှလုံးပဲမြင်မိမြင်မိဆိုတဲ့ဟာအတွက်ပို့ပြီးတော့ခီးရောက်မှာပေါ့လေ။ခီးရောက်မယ်ဆိုပြီးတော့ပြတ်ပြီးတော့ကျွန်တော်ဒီဟာဒီဇိုင်းမမဲ့အထုတ်ဖြစ်နေတာเนาะအထူးသဖြင့်မားကြတာကလည်းဒီ Facebook စာမျက်နှာမှာမားကြတာပါဘာလို့လဲဆိုတော့ဒီ Facebook မှာကကိုယ်မှာဖုန်းတစ်လုံးရှိရင်ကိုယ်စိတ်ကြိုက်ရေးနေလို့ရတာပေါ့เนาะမားเนาะဒီမသိရင်တော့မားနေကြမှာတို့ကျွန်တော်တို့ဆောစောဒီဂျာနယ်တို့မဂ္ဂဇင်းတို့ကြတော့ဟိုအက်ဒီတာတွေရှိသေးတာပေါ့เนาะအက်ဒီတာကနေပြီးတော့တင်ကြတိဖြက်တုံးတင်လိုက်ရင်တော့တော့တော့မမားတော့ပေါ့ဒါတော့မှအဒီတာကမကျွမ်းကျင်ဘူးဆိုရင်မားနိုင်ပါသေးတယ်နော်အဲ့ဒီပုံမှာတော့မှကျွန်တော်ကဒီပုံမှာ Facebook ကိုယူရတာကပို့ပြီးတော့ထိအောင်လို့ပေါ့နော်ဆိုတော့အခုလက်ရှိမြန်မာစာရဲ့အနေအထားကိုကျွန်တော်အမြင်နဲ့သုံးသပ်ဆင်ခြင်တဲ့အခါမှာတော်တော်လေးကိုတော်တော်လေးကိုအစင်းနိုင်ကြနေပါနော်ဟုတ်တယ်တစ်ချက်ကဒီစာပေအတုံးလုံးသဘောတရားတွေကိုမလေးလာဖြစ်ကြတဲ့လူကများသွားပြီเนาะအများသွားတယ်နဲ့တပြိုင်နဲ့ဟို
တိတဲ့နော်လေးလာတဲ့သူကနေသွားပြီပေါ့နော်ဒါဟိုဘက်အများဒီဘက်နေလာတာတဘောပါပဲကျွန်တော်ရည်မှန်းချက်ဒီဒါအမှန်နော်ဒီရေးထုတ်အမှန်ကိုဖြစ်စေချင်တာအခုလည်းပဲဒီ Facebook စာမျက်နှာပေါ်မှာဆင်ဆက်မပြတ်အဲဒီတင်ပြနေသလိုအဲ့ဒီထဲမှာတချို့မှတ်သားထားတဲ့ကိုအနားမှာဆောင်ထားတဲ့အာမျိုးအနေနဲ့ဆိုရင်လည်းကျွန်တော်တို့ကရွေးထုတ်ပြီးတော့စာအုပ်အနေနဲ့လည်းကျွန်တော်ပြန်ပြီးတော့ပြုစုပြီးတော့တိဖြတ်ပြီးတော့ထုတ်ဝေတာရှိပါတယ်ကိုနိုင်ငံစာပေတူတက်ဖွင့်ပြဖို့အတွက်ကျွန်တော်ကဆွမ်းအားရှိသလောက်နော်ကျွန်တော်တက်နိုင်သလောက်ဟိုဆွေးနွေးတင်ပြနေပါပါနောက်ရည်မှန်းချက်ကျွန်တော်အလင်းသိမ်းခဲ့ရင်ကျွန်တော်ဖြစ်နိုင်ရင်တင်နှန်းပါကျွန်တော်ဖွင့်ပြီးတော့နော်ဒါဝါသနာရှင်တွေမြန်မာစာအလေးအနက်ထားတဲ့သူတွေတန်ဖိုးထားတဲ့သူတွေကျွန်တော်မျှဝေပေးဖို့ဆန္ဒရှိပါတယ်ရည်စူးပါတယ်ခင်ဗျာ